Hi Bibi Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Relation Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့အောက်တိုဘာလ2ရက်နေ့နေ့လယ်ပိုင်းသတင်းတူးလေးတွေကိုကျွန်တော်တင်ဆက်ပေးပါတော့ခင်ဗျာဟုတ်ကဲ့ကျွန်တော်ပထမဦးဆုံးလူ့တူရှင်သတင်းသုံးပုဒ်နဲ့ကျွန်တော်စလိုက်အောင်နော်ကချင်ပြည်နယ်ဆော့တော်မြို့ကို KIA ပူးပေါင်းတပ်ကထပ်မံသိမ်းပိုက်လိုက်တယ်ဆိုတဲ့သတင်းကောင်းမှဖြစ်ပါတယ်နော်အဲ့တော့ဆော့တော်မြို့ဆိုးအောင်ဖြစ်တော့ပါပြီနော်နောက်ထပ်သတင်းတစ်ပုဒ်ကတော့တော်လိုင်းကြီးတက်တွေထိမ့်ပိုက်ချုပ်ထားတဲ့မြို့ပေါင်းက82မြို့ကြီးရှစ်လာပြီလို့ဒီ UNG ကနေထုတ်ပြန်ထားတာဖြစ်ပါရင်เนาะအဲ့တော့82မြို့ဆိုမနည်းပါဘူးเนาะမြန်မာပြည်မှာမြို့ပေါင်း300ကျော်ရှိတဲ့နေ့မှာ82မြို့ဆိုတော့ဒီ3ပုံ2ပုံနီးပါးလောက်ကိုထိမ့်ပိုက်ထားတဲ့အနေအထားဖြစ်ပါရင်เนาะနောက်ထပ်သတင်းတစ်ပုဒ်ကတော့ဒီနေပြည်တော်မှာရေကြီးရှံမှုဖြစ်ပြီးတော့ဗောနော်ဒီကပတ်ဆဒီလက်နဲ့ထုတ်လို့ရစိတ်ုပ်ဒီပါရေရှံသွားတယ်ဆိုတာသိရပါတယ်အဲ့ဒီမှာစစ်ကောင်စီကလက်နဲ့ခရဲများကိုသာဥစားပေးရှာပွေပြီးတော့ဗောနော်လှုပ်ဆောင်တဲ့အတွက်ဒီနေပြီးတော့မှာကပါစာ1နဲ့4မှာတေဆုံးတဲ့သူ30လောက်ရှိသွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့သူတို့ကလူကိုအဓိကမရှာဘဲနဲ့ပစ္စည်းတွေပဲအဓိကရှာတဲ့အတွက်လူတေဆုံးပုံများသွားတယ်ဆိုတာကိုကျွန်တော်သိရတာဖြစ်ပါတယ်เนาะဟုတ်ကဲ့အဲ့ဒီကပါစာဒီလက်နဲ့စိတ်ုံပေါ့เนาะရေနှစ်မြုပ်ပြီးတော့လူတေသွားတဲ့သတင်းကိုအသေးစိတ်တင်ဆက်ထားတယ်ခစ်တက်ကဘီလူလေးကျွန်တော်တစ်ချက်လောက်ကြည့်အောင်เนาะကပ္ပစာ1နဲ့ကပ္ပစာ4စက်ယုံတွေကစစ်တီအရာရှိနဲ့စစ်တပ်မိသားစုဝင်စုစုပေါင်းအယောက်30ကျော်ဟာ30ကျော်နော်ညော့ပေကုန်ကြပြီစစ်ကောင်စီရဲ့လက်နက်တိုးလောင်းယုံထုတ်လုပ်ရင်းနဲ့ကုန်ကျန်းဓာတုပစ္စည်းတွေအားလုံးပါရင်မျောပျက်စီးခဲ့တယ်လို့စစ်တပ်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကနေ14ရက်နေ့အထိနေပြည်တော်ကရေကြီးမှုအတွင်းတကုံးမြို့အရှိတ်ဘက်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့လက်နက်ထုတ်စက်ယုံကပ္ပစာ1နဲ့ကပ္ပစာ4မှာပါအကြီးအကျယ်ရေကြီးမှုတွေဖြစ်ပွားခဲ့တယ်ဆိုပါတယ်အဲ့ဒီမှာကပ္ပစာ1နဲ့ကပ္ပစာ4စက်ယုံတွေလဲလုံးဝမလွတ်ဖဲအကြည့်အကျရေကြီးနစ်မြုပ်ပြီးလက်နက်ထုတ်လုပ်ရေးယုံနဲ့ကုန်ကျန်းတွေဓာတုအက်ဆစ်တွေရမ်းချက်ရမှာအသုံးပြုတဲ့အက်ဆစ်တူလောင်ယုံတွေလောင်စာစီကန်တွေပါအကုန်လုံးပျက်စီးသွားပြီးလက်ရှိစရင်တွေအရအဲ့ဒီစက်ယုံတွေကနေရေမျောသေကုန်ကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်စစ်သည်အရာရှိနဲ့စစ်တပ်မိသားစုဝင်စုစုပေါင်းအယောက်30ကျော်ရဲ့အလောင်းတွေကိုရရှိထား30နော်အယောက်20ကျော်ကိုတော့ပျောက်ဆုံးစရင်သွင်းထားတယ်လို့စစ်တပ်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောထားပါတယ်။ပျောက်ဆုံးဆိုတာဒေသတိကြပါတယ်။အဲ့ဒီလိုစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အလောင်းတွေကိုလိုက်ဆဲတဲ့နေရာမှာလဲစစ်သားအလောင်းတွေထက်ရေထဲမျောသွားတဲ့လက်နက်ကင်းရန်တွေကိုသာစစ်ကောင်စီကဦးစားပေးလိုက်လံဆဲယူတာဖြစ်တယ်လို့လည်းဆိုပါတယ်။ကဲနော်လူသက်ကိုတော့ပြောထားအောင်နော်တည်တာ။အဲ့ဒီလိုရေကြီးပြီးစစ်တပ်ရဲ့လက်နက်စက်ယုံကပ္ပစာ1နဲ့ကပ္ပစာ4ကစစ်ကောင်စီတပ်ဖွဲ့ဝင်တေကုံကြတဲ့သတင်းတွေနဲ့လက်နက်စက်ယုံတွေပါပျက်စီးသွားတဲ့သတင်းတွေကိုစစ်ကောင်စီကအပြင်ကိုလုံးဝမပေါက်ကြားရဘူးလို့ပြောထားပြီးတရင်အမောင်ချထားတယ်လို့လည်းစစ်တပ်တရင်ရေးမိကရန်ကုန်ခေတ္တကိုပြောထားပါလိမ့်ခင်ဗျာ။ကဲနော်တရင်အမောင်ချထားလို့ပဲတော်တော်ရပါတော့ခေတ္တကိုရောက်သွားတယ်။အဲ့တော့ဘာပဲပြောသူတို့အကွက်နဲ့သူတို့ခံရတာပါနော်။သူတို့ဆယ်ပြီးဖောက်ချတဲ့ဟာတွေအခုပြည်သူတွေဒုက္ခရောက်ကြတာပါနော်။အခုသူတို့ရဲ့ကပ္ပစာဆဲုံနေရစပြန်ပြီးမြုပ်တဲ့အနေအထားဖြစ်ပါရဲ့နော်။နေပြီးတော့တစ်ခုလုံးမြုပ်သွားမှာဖြစ်ပါတယ်။နောက်ထပ်တရင်တို့ထပ်ပြီးနောက်ကြည့်အောင်နော်။အချမ်းပမေအွန်လိုင်းပေးတဲ့စွမ်းရည်တတိဂုံတူးဆောင်သူရဲကောင်းမှတ်တမ်းဝင်တဲ့စစ်မှုထမ်းကောင်းဘွဲ့တွေရထားတဲ့ FTC 2000G တိုက်လေရင်မှုဒုဗိုလ်မှူးကြီးဝင်းဟန်ဦးဆိုတဲ့သူဟာလေရင်စီခိုးရောက်မှုအပါဝင်တရားမဝင်တဲ့ဝင်ငွေလစဉ်3000ချီရနေတယ်လို့လေတဲ့သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်။တရုတ်နိုင်ငံလို့ FTC 2000G လေရင်တွေကမြန်မာနိုင်ငံအထက်ပိုင်းငယ်ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့တိုင်းသာလက်နက်ကိုင်တွေစိုးမိုးထားရနယ်မြေတွေကိုအဓိကဘုံကျဲတိုက်ခိုက်နေတဲ့လေရင်အုပ်စုဖြစ်တယ်လို့ဆိုပါတယ်။အခု2024ခုနှစ်ဩဂုတ်လမှာပဲအဲဒီတရုတ်နိုင်ငံက FTC 2000G တိုက်လေရင်အစ်စ်6စီးဟာမြန်မာနိုင်ငံကိုထက်ရောက်လာတာဖြစ်ပြီးအဲဒီတိုက်လေရင်6စီးက3စီးကိုဒူဘိုမူကြီးဝင်းဟန်ဦးဆိုတဲ့သူကဦးစီးရတာဖြစ်တယ်လို့လည်းလေတဲ့သတင်းရင်းမြစ်ကပြောထားပါတယ်လက်ရှိအဲဒီတိုက်လေရင်မှုဒူဘိုမူကြီးဝင်းဟန်ဦးဆိုတဲ့သူကိုအကြမ်းဖက်မင်းအွန်လိုင်းကစွမ်းရည်တတိဂုံတူးဆောင်ကဲဂုံတူးဆောင်တော့ပြလိုက်သေးတယ်နော်စစ်မှုထမ်းကောင်ဘွဲ့တွေကိုပေးအပ်ထားတာဖြစ်ပြီးအဲ့လိုမင်းအွန်လိုင်းပေးအပ်ထားတဲ့ဘွဲ့3ဘွဲ့ရထားသူဒုဗိုလ်မှူးကြီးဝင်းဟန်ဦးဟာလက်ရှိလာရှိုးကချင်ပြည်နယ်မန္တလေးတိုင်းနဲ့စကိုင်းတိုင်းမှာရှိတဲ့နေရာတွေကိုအဓိကဘုံကျဲတိုက်ခိုက်နေတဲ့တိုက်လေရင်အုံမှုစစ်ရာဇဝတ်ကောင်တဦးလည်းဖြစ်တယ်လို့လေတဲ့သတင်းရင်းမြစ်ကပြောထားပါတယ်။ဒါအပြင်လက်ရှိမှာလည်းအဲ့ဒီတိုက်လေရင်မှုဒုဗိုလ်မှူးကြီးဝင်းဟန်ဦးဆိုတဲ့သူဟာလေရင်စီခိုးရောင်းမှုတွေအပါအဝင်လေရင်ပြင်ဆင်မှုဆိုင်ရာစရိတ်တွေကိုစရင်ပြခိုးတာတွေနဲ့တရားမဝင်တဲ့ငွေလစဉ်3000ချီရနေပြီးသူဟာမေအွန်လိုင်းကလေးထားရတဲ့သူဖြစ်တဲ့အတွက်လှုပ်ချင်ရလှုပ်ပြီးခိုးချင်ရခိုးခွင့်လည်းရနေတာဖြစ်တယ်လို့လေတဲ့သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျာ။ကဲနော်သ
တို့ရာထူးတွေကဒီလိုခိုးဖို့အတွက်ပဲเนาะသုံးဝင်တယ်။ကဲဒါကတော့ခေတ္တကသတင်းလေးပဲဖြစ်ပါတယ်เนาะ။တကယ်ပဲသတင်းကောင်းပဲဖြစ်ပါတယ်။သူတို့ကပါစာတက်နဲ့၄မှာရေကြီးရေရှုံဖြစ်ပြီးတော့30လောက်မွေးငါဖြစ်သွားတယ်ပေါ့เนาะ။20လောက်ကလည်းပျောက်ဆုံးနေတယ်ဆိုတော့ဒီ20လေးထပ်ပြီးတိုးလောက်မှာပေါ့เนาะ။အဲ့တော့ဒါသတင်းကောင်းပဲဖြစ်ပါတယ်เนาะ။ပြည်သူချိန်စားနေတယ်သူတို့စပြီးခန်းစားနေရပါပြီเนาะ။ပြည်သူကိုစေပြီးဖောက်ချပြီးရေကြီးစေပြီးတော့အခုကျတော့ပြည်သူတွေဒုက္ခရောက်အောင်လုပ်တဲ့ဒီစစ်တပ်ပေါ့เนาะ။အခုသူတို့ပြန်လေခန်းစားနေရပါပြီเนาะ။ဒီနေပြီးတော့တခုလုံးမြုပ်သွားလေပိုကောင်းနေပါပြီเนาะ။ထိုင်းနိုင်ငံပါလေနေလို့မရဘူးမြန်မာပြည်မှာလည်းနေရတာခက်ခဲတဲ့သူတွေအတွက်ပေါ့နော်ဒီမှာ PDF ထဲလာဖို့ဖိတ်ခေါ်ထားတာဖြစ်ပါတယ်ချက်နာတော့ကြည့်အောင်အဲ့တော့ငါတို့ဘာကြောင့်ဒါကိုလုပ်ရလဲဆိုလို့ရှိရင်စစ်အာဏာရှင်စနစ်အောက်ကနေငါတို့လွတ်မြောက်ချက်လို့အဲ့တော့အာဏာရှင်စနစ်အောက်ကကင်းရင်ပြည်နယ်လွတ်မြောက်ရေးမှစပြည်တော်စုလွတ်လပ်ရေးစီတို့ငါတို့သွားမယ်အဲ့ဒါငါတို့နဲ့တူတူတိုက်ပွဲဝင်ကျင်တယ်နိုင်ငံသားကောင်းပီးသားကျင်တယ်တိုင်းပြည်ခက်ခဲနေကြမှာပခုံးထမ်းကျင်တယ်ဆိုရင်ငါတို့ချက်စစ်ဆိုကြနဲ့ join လိုက်ကြောင်းလိုက်ပါတော့ကျွန်တော်ကအခုတော့ကျုံးနေပြီပေါ့နော်အောင်ကြီးရအောင်ဟုတ်လားโอเคโอเคနာကေမဖိတ်ခေါ်ပါလေလို့ကိုတော့ဆက်ကြောတည်တူသူထုတ်ကြမယ်လို့သူထုတ်ကြမယ်သူထုတ်ကြမယ်မင်းရအောင်ဒီရောသူထုတ်ကြထုတ်ကြမယ်နော်ဖိတ်ခေါ်ပါလေလာခဲ့ဘူးโอเคတစ်ချက်ကိုလာခဲ့ပါလို့အတိုင်းကြီးကခက်ခဲနေချိန်မှာတိုင်းကြီးကခက်ခဲနေချိန်မှာတိုင်းကြီးကငါတို့ရဲ့ဟိုလူငယ်တွေကိုလိုအပ်နေချိန်မှာအဲမင်းတို့ကောင်းဆောင်တင်ဘူးလို့အဲဆိုငါတို့ဘယ်သူမှတာဝန်ပေးထားတာမဟုတ်ဘူးခေလိုအပ်ချက်ကြောင့်စနစ်ကိုပြုပြင်ဖို့ငါတို့စိတ်ငါတို့သဘောနဲ့ငါတို့တော်လံပုံကန်ခဲ့ကြတယ်ငါတို့အဆုံးထိတိုက်ပွဲဝင်မယ်ငါတို့အဆုံးထိသွားမယ်အဲ့တော့ငါတို့နဲ့တူတူဟိုမင်းတို့တိုက်ပွဲဝင်ဖို့အရွယ်ရောက်ပြီးသားညီကိုတွေအကုန်လုံးညီမတွေရောပဲဟိုကိုရိုဂျက်စစ်ဆိုကြနေဖိတ်ခေါ်တယ်ကိုရိုကတော့ပြင်းပြင်းနဲ့လွတ်လပ်ရေးဆရာမရှင်စနစ်အောင်ကပြင်းပြင်းနဲ့လွတ်လပ်ရေးမှာဒီပြည်တော်စုလွတ်လပ်ရေးစီတို့ကိုရိုကတော့အရောက်သွားမှာဖြစ်တယ်အဲလာရောက်ပူးပေါင်းဖို့ဖိတ်ခေါ်ပါတယ်ဗောနော်အဲ့ဒီကနေမှမင်းတို့အခြေခံစစ်တင်နဲ့တက်ရမယ်အခြေခံစစ်တင်နဲ့စိမ့်ပြီဆိုမှကျွန်တော်ကတော့ဘလို့ကောင်မျိုးကျွန်တော်ကတော့ engineer ကျွန်တော်ကတော့ဘွဲရကျွန်တော်က SCC ရအဲ့ကြရင်ပြောအဲ့ကြလို့ရှိရင်မင်းတို့ SCC ရဘာညာတက်တဲ့တွဲကျင်ရုံသွားဟုတ်လားကျွန်တော်ကတော့ engineer ဆယ်တဲ့အောင်အင်္ဂလိပ်စာကျွမ်းတဲ့ဘာညာနီးပညာတက်ဖွဲ့ drone လို့စေးလို့မင်းတို့အဲ့လိုသွားအဲ့ကျွန်တော်ကတော့ပညာတက်တယ်ဘာပဲဖြစ်ဖြစ်ကျွန်တော် fighter ပဲအခြေခံစစ်တင်နဲ့ပြီးသွားရင်တက်ဖွဲ့တက်ဖွဲ့နှစ်ဖွဲ့တိုက်ပြီးရင်ပုံမလို့ဆက်ချက်အဲ့လိုသွားအဲ့ဒါမှမင်းတို့ရဲဘော်အောက်တက်လဲကြည့်မယ်ရဲဘော်စွမ်းရည်လဲပြည့်မယ်လူမှုကိုလဲကိုချင်းစာတတ်မယ်အခြေခံရဲဘော်ဘဝကိုလဲနားလည်မယ်အဲ့ကြတော့မှမင်းတို့အရာရှိဖြစ်လာတဲ့အခါကြီးကိုယ့်ရဲ့ရဲဘော်ရဲ့လိုအပ်ချက်အားနည်းချက်အခက်ခဲမှုတွေကိုကိုချင်းစာတတ်မယ်နောက်မို့ဆိုလို့ရှိရင်ငါလို့မှဟိုပတ်စံရှိတိုင်းတနက်ဝဲကိုင်းဟိုပတ်စံရှိတိုင်းဒစ်စတိုခါကြထိုးတယ်လီဖြစ်တိုင်းဘိုလုံးဘိုမလုံးရလို့ရှိရင်မဲဆောက်သွားနေအဲအဲ့လိုဆောင်ချိုးမျိုးတွေဆိုလို့ရှိရင်တော်လန်ရေးဘဲတော့အောင်မလဲဟုတ်လားအဲ့တော့ငါတို့မုံတာချစ်တာတွေငါတို့ view မဆိုင်ဘူးငါတို့ view ဆိုင်တာငါတို့ဒေါ်လာရေးအောင်ဖို့ပဲအဲ့တော့မင်းတို့ငါ့ကိုချစ်လဲရတာမချစ်လဲရတာဒါပေမဲ့မင်းတို့အခြေခံလုပ်ပဲကောင်းမဆိုလုပ်ရမှာဟုတ်လားအဲ့ဒီဟာမင်းတို့ဆန့်ကျင်လို့မရဘူးအဲ့ရနေမှာတစ်ဆင့်ခုနပြောသလိုဟိုမင်းတို့ရဲ့ power တွေကိုအခြေခံစစ်တမ်းပြီးရခါထုတ်ပြကဲဒါကတော့เนาะကိုဆွေတို့ဒီ justice soja pdf ကနေဖိတ်ခေါ်ထားတဲ့ဖြစ်ပါရဲ့เนาะဒီမှာဆိုလဲသူဖုန်းနံပါတ်တင်ထားတယ်ပေါ့เนาะ justice soja pdf viber +66970900386ပေါ့နော်ဒါကတော့သူ့ရဲ့ page အမှန်ကနံပါတ်ဖြစ်ပါတယ်နော်အဲ့တော့ Justice Soldier PDF ရဲ့ page link ကိုလည်းကျွန်တော် description ထဲမှာထည့်ပေးထားပါမယ်နော်ဆက်တွေ့ကြနေဆိုရင်ကဲနောက်ထပ်သတင်းတစ်ပုဒ်ကတော့သကောင်စင်းကောက်ယူရမှာမပါဝင်တဲ့ចောင်းဆရာမတွေကစစ်တင်တန်းနေတက်နေရတယ်ဆိုတဲ့သတင်းလေးကိုတင်ဆက်ထားတဲ့ဟာလေးနားထောင်ကြည့်အောင်နော်တက္ကသိုလ်ဆရာမတွေအခြေခံစစ်ပညာနဲ့မိုးရွာသည့်စခန်းချတင်တန်းကိုចောင်းသားတွေနဲ့အတူတက်ရတယ်လို့ပညာရေးတိုင်းဝန်းကနေစုံစမ်းသိရပါတယ်ရန်ကုန်မန္တလေးနေပြီးတော့ပဲခူးနဲ့အေအော်တိုင်းမှာပြုလုပ်တဲ့စစ်အခြေခံတင်တန်းနဲ့မိုးရွာသည့်စခန်းချတင်တန်းကိုအောက်တိုဘာ၁ရက်နေ့မှာကျောင်းသားတွေနဲ့အတူတက်ရတာလို့ပညာရေးဝန်ထမ်းတယောက်က DBB ကိုပြောပါတယ်။တကောင်စင်းကောက်တဲ့ထဲမှာမပါတဲ့ဆရာမတွေကကျောင်းသားတွေနဲ့မိုးရွာသည့်စခန်းချတင်တန်းတက်ရတယ်။တင်တန်းကာလကတစ်လကြာပဲထင်တယ်။ရန်ကုန်ကိုအမှတ်၁တက္ကသိုလ်၄ချင်းတက်ကတင်တန်းပေးတာမှော်ပြီးမှလို့ပြောပါတယ်။အေအော်တိုင်းပဒိမျိုးနယ်မှာအောက်တိုဘာ၁ရက်နေ့ကတက္ကသိုလ်ဆရာမတွေနဲ့ကျောင်းသားကျောင်းသူတွေအတွက်အခြေခံနဲ့တမ်းမြင့်စစ်ပညာသင်တန်းမိုးရွာသည့်စခန်းချသင်တန်းစဖွင့်ပြီးအမှတ်9တက္ကသိုလ်၄ချင်းတက်မှာသင်ပေးနေတယ်လို့ကျောင်းသားတယောက်ကပြောပါတယ်တက္ကသိုလ်၄ချင်းတက် UTC တွေကိုကကပီကဦးစီးတာအခြေခံစစ်ပညာပြီးရင်တမ်းမြင့်လက်နက်ပစ်စစ်စင်ရေးအခုမိုးရွှန်းဆိုတော့စခန်းချသင်တန်းထပ်ပေးတာဒီနှစ်ဆရာမတွေရောဆရာတွေရောပါလာတာလို့ရှင်းပြပါတယ်တလတာမိုးရွာသည့်စခန်းချသင်တန်းကိုရန်ကုန်မှာအမှတ်၁တက္ကသိုလ၄ချင်းတက်မန္တလေးမှာအမှတ်၂တက္ကသိုလ၄ချင်းတက်ဒီပြီးတော့မှာအမှတ်6တက္ကသိုလ၄ချင်းတက်အေအော်တိုင်းမှာအမှတ်9တက္ကသိုလ၄ချင်းတက်နဲ့ဘကိုးတိုင်းမှာအမှတ်10တက္ကသိုလ၄ချင်းတက်တွေမှာတင်တန်းပေးနေတာပါကဲနော်ကျောင်းဆက်ဆံမိုက်တော့မှာစစ်တန်းတက်နေရတဲ့အနေအထားဖြစ်ပါရဲ့နော်
စစ်ကောင်စီကတော့နော်လူရှိသည်မလူတွေအကုန်လုံးခေါ်ပြီးစစ်တိုက်ဖို့သူတို့ကခိုင်းမှသေးကြပါရဲ့နော်ကဲကျွန်တော်အခုနောက်တစ်ခေါက်ကြည့်ရမှာကတော့ရခိုင်ပြည်သတင်းလေးဖြစ်ပါရဲ့နော်အဲ့တော့အာရခတပ်မတော် AA ကနဂခ5ကိုတိုက်နေတဲ့ဟာပေါ့နော်အခုဆိုရင်စစ်အရှိန်တော်တော်လေးကိုမြင့်ပြီးတော့မောင်တော်မျိုးကိုလည်းတိုက်ခိုက်အကုန်အလုံးစုံတိုက်ခိုက်သိမ်းပိုက်နိုင်တော့မယ့်အနေအထားမှာရှိနေပါတယ်နော်အဲ့ဒီသတင်းကိုတင်ဆက်ထားတဲ့ရခိုင်သတင်းတွေတစ်ချက်နားထောင်ကြည့်အောင်နော်အာရခတပ်တော် AA ကထိုးစစ်အရှိန်မြင့်တင်သွားမယ်လို့ပြောဆိုပြီးတဲ့နောက်မောင်တော်မျိုးနဂခ5တိုက်ပွဲဟာအရှိန်အဟုန်နဲ့ပြင်းထန်လာနေပြီးစစ်ကောင်စီကလေးချောင်းကနေအဆက်မပြတ်ပုံကျဲတိုက်ခိုက်လာနေပါတယ်စက်တင်ဘာလ29ရက်နေ့ကစစ်ကောင်စီတပ်စခန်းအလုံးကိုသိမ်းပိုက်နိုင်ရေးအရှိန်အဟုန်မြင့်တင်တိုက်ခိုက်သွားမယ်လို့အာရခတပ်တော်ကထုတ်ပြန်ခဲ့ပြီးတဲ့နောက်ပိုင်းစစ်ကောင်စီတပ်ဖက်ကလည်းလေးချောင်းကနေဘုံကျဲတိုက်ခိုက်မှုတွေကိုနေ့စဉ်ရက်ဆက်လှုံ့ဆော်လာနေတာဖြစ်ပါတယ်။စစ်ကောင်စီတပ်ကလေးချောင်းကဘုံကျဲတိုက်ခိုက်မှုတွေကြောင့်မောင်တော်ကနေအိမ်တွေမီးလောင်ပျက်စီးမှုတွေများပြားနေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။နဂခ5နဲ့3မိုင်ကြားမြို့ရင်းဖက်တွေကိုအဓိကထားဘုံကျဲတိုက်ခိုက်နေပြီးလက်နက်ကြီးလက်နက်ငယ်ပစ်ခတ်တန်းတွေကိုလည်းအကြီးအကျယ်ကြားနေရတယ်လို့မြန်မြန်ဒေသခံတယောက်ကပြောပါရယ်။ဒါအပြင်အေအေရဲ့ထိုးစစ်ဟာလည်းပိုပြီးပြင်းထန်လာနေတာကြောင့်နခခငါတက်အထဲကစစ်ကောင်စီတပ်သားတွေဟာလည်းလက်နက်တွေနဲ့ထွက်ပြေးမှုတွေရှိနေပြီးအေအေကလည်းလိုက်လံရှင်းလင်းရှင်းမှုနေတယ်လို့အေအေနဲ့နီးစပ်တဲ့ဒေသခံတရင်မြေကပြောဆိုပါရယ်။ဒီလိုအခြေအနေနဲ့ဆိုရင်တော့နခခငါဟာများမကြမင်းမှာအာရခတက်တော်အေအေလက်ထဲကိုကြားရောက်သွားနိုင်တယ်လို့လည်းဒေသခံတွေကပြောဆိုနေကြပါရဲ့ရှင်။ကဲတရင်ကောင်းနော်ရခိုင်ကလူငယ်တွေဟာအခုနောက်ပိုင်းမှာမူရစ်စေဝါသုံးဆွေးမှုတွေပို့ပြီးညပြလာနေတယ်လို့ဒေသခံတွေစီကနေစုံစမ်းသိရှိရပါတယ်။ရခိုင်မှာလက်ရှိတိုက်ပွဲဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ចောင်းသားအွယ်လူငယ်တွေဟာចောင်းမတက်ရပဲចောင်းရက်နာထားလိုက်ရတဲ့အခြေအနေတွေအပါအဝင်အလို့အကင်ရှာပါမှုတွေနဲ့ရင်ဆိုင်နေကြရတာဖြစ်ပါတယ်။အခုလိုចောင်းသားတွေနဲ့အလို့လက်မဲ့တွေရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာထိခိုက်နိုင်တာမှုတွေကြောင့်စက်ထွက်ပေါက်တစ်ခုအနေနဲ့မူရစ်စေဝါတွေတုံးဆင်းမှုပို့ပြီးများပြားလာတာဖြစ်နိုင်တယ်လို့ဒေသခံတွေကသုံးသပ်ပြောဆိုကြပါရစေ။ရခိုင်မှာတက္ကသိုလ်ကျောင်းသားအများစုကကျောင်းမတက်ရသလိုအလောက်ကင်မရှိစိတ်လွလင်နေကြပြီးမူရစ်စေဝါတုံးဆင်းမှုတွေပို့ပြီးများပြားလာရတာဖြစ်တယ်လို့ရဟုဒေသခံလူငယ်တယောက်ကလည်းပြောဆိုပါရစေ။ဒီကာလမှာစက်ထွက်ပေါက်တစ်ခုအနေနဲ့မူရစ်စေဝါတုံးဆွဲတယ်ဆိုတာလုံးဝမဖြစ်သင့်တာကြောင့်မိသားစုဝင်တွေအနေနဲ့ကိုသားသမီးတွေကိုအနည်းကဆောင်ကြည့်လေးလာဖို့လိုအပ်တယ်လို့တောက်တော်မျိုးဒေတာခန်အမျိုးသမီးတယောက်ကလည်းပြောဆိုပါရယ်အခုလိုလူငယ်တွေမူရစ်ဆွေးဝါးသုံးဆွေးမှုများပြားလာတာဟာရခိုင်ပြည်အနာဂတ်အတွက်စိုးရင်စရာကောင်းပြီးရာဇဝတ်မှုတွေဟာလည်းပိုပြီးများပြားလာနိုင်တယ်လို့လူမှုရေးတက်ကြွလှုပ်ရှားသူတွေကထောက်ပြကြပါရယ်ကဲဒါကရခိုင်သတင်းလေးဖြစ်ပါတော့အဲ့တော့ကြားတဲ့အတိုင်းပဲဒီအခါတက်မတော်အေးရတော့နော်နခခ5ကိုတိုက်ခိုက်သိမ့်ပိုက်နိုင်တော့မှာဖြစ်ပါတယ်နော်ကဲနောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့မတွေ့ရကြိုက်ပြောတဲ့ဥပေါ့စီပေါ့နော်သူတင်ဆက်ထားတဲ့အချက်နားထောင်ကြည့်အောင်နော်စစ်တပ်ကဘလို့ပဲပေါ့နော်ဒီဘရင်နောင်တို့ဘာတို့ပေါ့နော်ဟိုရှေးခစ်ကဘရင်တွေရဲ့နာမည်တွေပေါ့နော်တကယ်သူရဲကောင်းတွေနာမည်ကိုဘလောက်ပဲပေးပေးပေါ့နော်နောက်ဆုံးမှာတော့ခွေးမွေးဝက်ပြင်းနဲ့ပြီးရတယ်ဆိုတဲ့အကြောင်းလေးပေါ့နော်သူတင်ဆက်ထားတယ်တော်တော်ကောင်းပါနော်တစ်ချက်တော့နားထောင်ကြည့်အောင်နော်ဖြစ်ဖြစ်အနော်ရထားပဲဖြစ်ဖြစ်ဘရင်နောင်ပဲဖြစ်ဖြစ်ရန်နိုင်မင်းပဲဖြစ်ဖြစ်နော်စိတ်တတ်တဲ့အရေးချင်းမရှိရင်ရန်နိုင်မင်းလဲမင်းနိုင်ရန်မင်းနိုင်ရဲ့စက်ကြိုးစားဟုတ်လားနော်အမေစက်ကြိုးစားရင်ကြော်ဟင်းပြောသလိုပဲ10နှစ်တော့10နှစ်တော့မရဘူးခဗျကြိုးစားလိုက်ပါနော်ဒီခေတ်ဆက်ဆက်ကသူရဲကောင်းနာမည်တွေကကုန်သွားမယ်ကျွန်တော်ဒီရွာကြီးစီလို့ဗျဘုံကြောင်ကြီးစီလို့တီးလိုက်တယ်မထင်အဲ့လိုအဲ့လိုအကိစ္စတွေခဏအသာထားဗျဒီနေ့အတွက်ဒီကျွန်တော်တို့လှုပ်လှုပ်ရွရွအစီအစဉ်လေးပေါ့နော်လှုပ်လှုပ်ရွရွအစီအစဉ်လေးပါပါရီကျွန်တော်တို့လှုပ်လှုပ်ရွရွဖြစ်တဲ့တရေနေရှိလဲဆိုတော့ဒီကျွန်တော်တို့အမှတ်မရှိတဲ့အသေးပေါ့အမှတ်မရှိတဲ့အသေးတို့ကြောင်းပေါ့ဗျာအဲဘာလဲဆိုတော့ဒီကျွန်တော်တို့ရွေးကောက်ပွဲအတွက်တကောင်စင်းနေလိုက်ပြီးတော့ဒီလှုပ်လှုပ်ရွရွနဲ့ကောက်ခံပေါ့ဗျာအဲဒီကျွန်တော်တို့ကိစ္စလေးတွေပေါ့နော်အခုဆိုရင်ဒါစနေပြီနော်ရွေးကောက်ပွဲအတွက်တန်းကောင်စင်းနေကောက်ဖို့ပေါ့ဗျာဟာလာအဲအဲ့ဒီအတွက်ကိုဒီရန်ကုန်ပေါ့ဗျာဒါအားလုံးသိပြီးသားပါရန်ကုန်မှာရှိတဲ့ဒီနေရာတစ်ခုမှာပေါ့ဗျာဒီလှုပ်လှုပ်ရွရွလေးဒါသူတို့စီဝေးပေါ့နော်တုတ်လို့ရွရွဒီကျွန်တော်တို့ကြီးလေးတဲ့ကြီးလေးတဲ့ကျွန်တော်ဒီအစည်းဝေးပေါ့အစည်းဝေးလုပ်နေတဲ့နေရာကိုဒီကျွန်တော်တို့မနီးမဝေးရနေပြီတော့ဒီတော်လန်တက်တရအမီးကျွေးတဲ့အနေနဲ့ကဲပေါက်ကွဲလိုက်တုတ်လို့ရွရွပဲဗျအဲ့တော့ပေါက်ကွဲမှုရဲ့နှစ်နေရာကိုပေါင်းလိုက်မယ်ဆိုရင်ဒီကျွန်တော်ဒဏ်ရာပြင်းထန်ပေါ့နော်13ရောက်ရှိပြီးတော့ဒီ3ဦးကတော့ဒီကျွန်တော်တို့မလုံမရွပဲနဲ့ပုတ်ပွားဖို့များတယ်တေဖို့ပေါ့နော်တေဖို့များတယ်မရဏလမ်းကိုညံ့ဖို့ပေါ့နော်အဲ့တော့မကောင်းတာလုပ်ရင်မကောင်းတာဖြစ်မှာပဲเนาะတနာเสียရတော့ဘာမှမရှိပါဘူးသူတို့ကနည်းနည်းလှုပ်ချင်တာဟုတ်အဲ့တော့ဟိုပါပေါ့เนาะကျွန်တော်တို့အဲ့လိုမျိုးလဲ
တော်လို့ရွရတွေလောက်ပြီးတော့ဒီအစည်းအဝေးလောက်လိုက်တယ်အဲအဲ့လိုမျိုးဖောက်ခွဲမှုခံလိုက်ရတယ်ဆိုတော့ဒီကျွန်တော်တို့ဘောမတွေဘက်ကအချင်းဆိုကြတယ်တရားသဘောလေးနော်ဟိုချင်းလေးအဲအဲ့တော့ဟိုချင်းလေးပါကိုကိုကိုတနာပါတနာပါမကောင်းမှုဒူးစရိုက်တွေကိုနဲအောင်ကျင်ပါနော်ကိုကိုကိုလည်းတနာကြသူများလှုပ်ခိုင်းနိုင်တိတ်မလုံးနဲ့နော်အကုန် go to the တုံညာငင်တင်ညာငုံဖြစ်သွားမယ်ဟုတ်အဲကဲဒါဥပ္ပစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဥပ္ပစီရဲ့ဗီဒီယိုအရှိကြီးချင်နေဆိုရင်เนาะဥပ္ပစီရဲ့ new dollar ဥပ္ပစီ new dollar ရေး YouTube channel မှာတွားပြီးမှကြည့်လို့ရပါတယ်เนาะဟုတ်ကဲ့နေ့လည်ခင်တစ်ဖြတ်အနေနဲ့သတင်းတွေဒီလောက်ပဲဖြစ်ပါတယ်เนาะအစားဆုံးကြည့်ပေးသူရောက်စတိုင်းကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညကြမှာကျွန်တော်နောက်ထပ်သတင်းအစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာเนาะ